như nông sĩ là anh ta cá cá này lấy được huy mé khi như đâu từng ngày phơi đỏ tươi mé khi như trời mẹ mưa là ai đang cùng như tin là thải đó tí đấy tú đầu từ đến bụng lại mấy năm mình chết rồi nó xong cả NLD party ထိတ်တန်းကောင်းဆောင်ဦးဝင်းထိန်ပါတီကနှုတ်ထွက်တယ်လို့စာအတုတင်တဲ့သူလို့ဆွဆွဲခံထားရတဲ့ကိုအောင်မြင့်ထွန်းခဖိုးထောင်ရဲ့ဒုတိယအချိန်မြောက်ရုံထုတ်စစ်ဆေးတဲ့အချိန်မှာတော့66ဂါကြီးကိုပြင်ဆင်ဖို့ကြိုးစားခဲ့ပေမဲ့ရဲကတားမြစ်ခဲ့ပါတယ်။အရင်ကတည်းကနေပြည်တော်ဟာစနားထုတ်ဖော်ခြင်းမရှိเสียဆိုပြီးလူကြီးအမိန့်ရှိခဲ့ဘူးတဲ့နည်းမြေဖြစ်တယ်လို့အခုအပြောင်းလဲကာလမှာတော့နေပြည်တော်မှာလည်းလွတ်လပ်စွာစနားထုတ်ဖော်ခွင့်လှုပ်ရှားခွင့်ရရှိမှာဖြစ်ကဒီလိုမျိုးအစစ်အစစ်ပိတ်ဆို့မှုတွေကမြန်မာနိုင်ငံရဲ့ဒီမိုကရေစီဖြစ်ပေါ်မှုကိုဘယ်လိုမေးခွန်းထုတ်ရမလဲလို့ကြပြဆရာမောင်ဆောင်ခကပြောပါတယ်အဓိကတော့ဒါအရင်တော့အမှုချင်းနေမပြောက်သေးဘူးလို့ကျွန်တော်ယူဆမယ်ငကုံကနေကဒီနေပြီးတော့ဟာကျွန်တော်ဆန္ဒပြမှုတွေမရှိသေးရဘူးဆိုတော့အဲဟာကျွန်တော်လူကြီးမိန့်နေရှိခဲ့ဘူးလေဆိုတော့ရင်းဒီနေ့အချိန်မှာဒီနေပြီးတော့ကောင်းကြီးဥက္ကဋ္ဌလည်းပြောင်းသွားပြီဆိုတော့အဲ့ဒီဟာတွေကိုကျွန်တော်ပြုပြင်ပြောင်းလဲဖို့လိုအပ်ပါတယ်ဆိုတော့ကျွန်တော်နေပြီးတော့မှလည်းကျွန်တော်လူတိုင်းဟာလွတ်လပ်စွာဆန္ဒထုတ်ဖော်ခွင့်နေရှိရမယ်လွတ်လပ်စွာလှုပ်ရှားဆောင်ရွက်ခွင့်ရှိရပါမယ်ဆိုတော့အဲ့ဒီမှာဒါလည်းကျွန်တော်မြန်မာပြည်လုံးမှာလွတ်လပ်တဲ့ကျွန်တော်ဆက်မှာဒီမိုကရေစီလို့ကျွန်တော်ပြောနေတဲ့ဟာကြီးကိုတကယ်ကျွန်တော်တို့ကိုယ်တိုင်တက်လန်းနိုင်မှာဖြစ်ပါအဲ့လိုမဟုတ်ဘဲနဲ့ဒီလိုလေးဆန္ဒပြတာလှုပ်ရှားမှုလေးလုပ်တာကိုအရှင်းရှင်းနေပေါ့နော်အထက်ထက်ပိတ်ဆို့တားဆီးနေသေးတော့ဒီဟာကဒီမိုကရေစီဖြစ်တယ်ဆိုတာမျိုးကျွန်တော်တို့ဘယ်လိုတက်တည်ပြနိုင်မလဲဆိုတာကိုကျွန်တော်အမေကထုတ်ချင်ပါလေ။ဟန်တာမှုနဲ့ပတ်သက်ပြီးဇဘူတိတိမြို့နယ်ရဲတပ်ဖွဲ့နဲ့စစ်တပ်ရေးဥပဒေပြင်ဆင်လှုပ်ရှားပေးမှုကော်မတီတို့အပြန်အလှန်ဆွေးနွေးပြီးမှာတော့လက်ကမ်းစာဆောင်ဝေငှခြင်းကမ်ပိန်းလှုပ်ခြင်းတွေကိုပြုလုပ်ခွင့်မပေးသလိုပြုလုပ်ရင်လည်းပုံမှန်ဆက်ရှင်နဲ့တရားစွဲဆိုသွားမယ်လို့ချိန်ချောက်ခဲ့ပြီးတရားရုံးဝင်ခွင့်ကိုပဲပေးခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့တရားလိုဘက်ကအဓိကနစ်နာသူဖြစ်တဲ့ဦးဝင်းထိန်ကကျမရဲ့အခြေအနေကြောင့်ခရိုင်အဖွဲ့ကတာဝန်ရှိသူတဦးကိုလွှဲပြောင်းတရားစွဲဆိုခိုင်းတာကြောင့်တရားလိုအဖြစ်စတင်စစ်ဆေးနေတာဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အာနာရရှိလာတာနဲ့အမျှလွတ်တော်ထဲမှာရောက်ရှိနေတာကြောင့်ဖွဲ့စည်းပုံအခြေခံဥပဒေကလွှဲရင်တခြားဥပဒေတွေကိုပြင်ဆင်လို့ရတယ်လို့ရန်ကုန်တိုင်းပါတီစုံအစည်းအဝေးမှာကြွေးကြော်ခဲ့ဘူးလို့လက်ရှိပုံမှန်66ဂါကြီးဆက်သွယ်ရေးဥပဒေဟာပြည်သူလူထုကိုအပြင်ပါတီဝင်အချင်းချင်းကိုပါသွေးခွဲစေနိုင်တဲ့အထိစိုးဝါးလာတာမို့လွတ်တော်အနေနဲ့ပြင်ဆင်ပေးဖို့မျှော်လင့်မိတဲ့အကြောင်းမောင်ဆောင်ခါကပြောပါတယ်။အရင်တော့ဆိုဒီမဘာတာတို့ဒီဘက်ကဒီမူအင်အားစုတို့အချင်းချင်းကြားမှာတွေးခွဲတဲ့ဒီပုံမှာပေါ့နော်တွေးခွဲတယ်ပြီးတော့တိုက်ရင်နဲ့ဒီပုံမှာကိုအသုံးချပြီးတရားစွဲတဲ့အခါမှာတရားတစ်ဖွဲ့စည်းတစ်ခုနဲ့တစ်ခုကြားမှာမုံတရားတွေပို့ကြီးထွားလာခဲ့တယ်။ဒီပုံမှာကအရန်အန်ဒီရဲ့များယနေ့ချိန်ဒီပုံမှာနဲ့တရားစွဲဆိုခံထားရတဲ့သူကမြန်မာပြည်မှာအယောက်20 30နီးပါးလောက်ရှိလာတယ်။အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော် research ကတက်တက်လုပ်နေတာရှိတယ်။ဆိုတော့အဲ့တော့ဒီဟာကိုပြင်ဖို့တည်းကျွန်တော်တို့ကဒီ research team ကနေပြီးတော့ဒီဥပဒေပညာရှင်တွေ IT ပညာရှင်တွေနဲ့တိုင်ပင်ပြီးတော့ဒီတိကျတဲ့အစီအစဉ်လာတစ်ကြောင်ဖတ်အောင်လုပ်နေတယ်ပေါ့။အဲ့ဒါထွက်တာနဲ့ကျွန်တော်တို့ကဒီလွတ်တော်ပေါ့နော်ဥပဒေချမ်းကော်မတီဒီလိုဒါမှမဟုတ်နိုင်ငံသားညာဤမူလအခွင့်အရေးကော်မတီတို့နဲ့တွေ့ဆုံပြီးတော့ဒီဟာကိုဘယ်လိုပြင်ရမလဲဆိုတဲ့အကြံဉာဏ်ပေးချက်တွေနဲ့ကျွန်တော်ပြင်အောင်တိုက်တွန်းသွားဖို့ရှိတယ်။အဲ့တော့လက်ရှိဆိုလည်းပါတီဝင်တွေလည်းထိခိုက်တယ်ပြည်သူတွေလည်းထိခိုက်တယ်အများကြီးနစ်နာတယ်ပေါ့နော်လက်လုံးမှာဒီလူပြည်သူတွေအတွက်အထိခိုက်ဆုံးပုံမှန်တစ်ခုကိုအမြန်ဆုံးလွတ်သွားနေပြင်ပေးနိုင်မယ်လို့ကျွန်တော်တော့မျှော်လင့်ပါတယ်